ပြန်ချစ်ကြမယ်ဆိုတဲ့သချင်းလေးအဲ့ကောင်လေးကတော့ key E နဲ့ပါကာဘိုကို 4 flat မှာညှပ်ပြီးတော့တီးရင်ဒီသချင်းလေးရပါတယ် A minor အလွယ်လေးပါ၄ကွက်ထည့်တီးရတာပါ A minor F G အဲ့လေးပါပဲအဲ့သချင်းလေးတီးမယ်ဆိုရင် intro လေးကိုတီးပြပါမယ် intro လေးကြတော့လေးပါပဲဘာမှမပေါ့ဆိုတော့အလုံးမတီးပဲနဲ့ရတန်လေးနဲ့တွဲတီးမယ်ဆိုရင်ဒါပေမဲ့သူကတွဲတီးလို့မရဘူးဆိုလိုမှာလားတီးလို့ရပါတယ်ပထမတော့အလုံးလေးလိုက်ရမှာပေါ့လေတယောက်တည်းတီးမယ်ဆိုရင်ဆိုလိုမှာကြတော့A minor ကိုတီးလိုက်မယ်5 4 3 2 A minor လေးပဲကင်ထားရမှာပါ5 4 3 2 2လက်ညှိုးလေးဖိထားဆိုတော့ A minor ကို F နေရာမှာ4ကြိုးလက်သန်းလေးပဲထည့်လိုက်ပါမယ်ပြီးမှ1ကြိုး G နေရာပေါ့နော်လွတ်လိုက်မယ်နှစ်ကြိုးနောက်တစ်ခါတစ်ကြိုးပဲ